မင်္ဂလာပါ grade 7 စနစ်သစ်သိပ္ပံရဲ့အခန်း3အပိုင်း2ကလေးကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်30ကနေ31ထိကိုလေ့လာမှာဖြစ်ပါတယ်။ပန်းပွင့်ရဲ့ဖွဲ့စည်းတည်ဆောက်ပုံ structure of flower ကိုလေ့လာကြမယ်။ပန်းပွင့်တစ်ပွင့်ရဲ့တည်ဆောက်ပုံမှာအစိတ်အပိုင်းလေးတွေကိုတစ်ပိုင်းချင်းစီခွဲခြားပြီးတော့ကြတော့ဖော်ပြတတ်စေဖို့အတွက်ဒီသင်ခန်းစာလေးကိုသင်ရခြင်းဖြစ်ပါတယ်။ပန်းပွင့်တစ်ပွင့်မှာပြီးခဲ့တဲ့သင်ခန်းစာတုန်းကလိမ်စုံပွင့်နေရှိတယ်လိမ်မစုံပွင့်နေရှိတယ်ဆိုတာကလေးတို့အားလုံးသိခဲ့ကြပြီးသွားပြီအပိုင်း1ကလေးမှာတော့ကလိမ်စုံပွင့်နဲ့လိမ်မစုံပွင့်လေးတွေကိုခွဲခြားခဲ့ကြတယ်အဖိုးနဲ့အမဖိုးအင်္ဂါအောင်နဲ့မအင်္ဂါအောင်နဲ့နှစ်မျိုးလုံးပါတယ်ဆိုရင်အဲ့ဒီပန်းပွင့်ကလိမ်စုံပွင့်လို့ခေါ်မယ်ဖိုးအင်္ဂါတစ်ခုတည်းပဲရှိမယ်မအင်္ဂါတစ်ခုတည်းပဲရှိမယ်အဖိုးနဲ့အဖိုးပင်အမပင်ဆိုပြီးတော့ကွဲတဲ့အပင်မျိုးရှိမယ်အဲ့ဒါမျိုးကိုလိမ်မစုံပွင့်လို့ခေါ်မယ်ဥပမာအားဖြင့်တော့လိမ်မစုံပွင့်မှာဘူးဖျုံသခွားပွင့်လေးတွေရှိမယ်သင်္ဘောတို့အဖိုးပင်တက်တက်ရှိတဲ့အမပင်တက်တက်ရှိတဲ့ထန်းတို့ပြီးခဲ့တဲ့အပိုင်း1သင်ခန်းစာလေးမှာလိမ်စုံပွင့်နဲ့လိမ်မစုံပွင့်အကြောင်းကိုလေ့လာခဲ့ပြီးသွားပြီအဲ့တော့ပန်းပွင့်ရဲ့ဖွဲ့စည်းတည်ဆောက်ပုံလေး structure of flower လေးကိုဒီသင်ခန်းစာမှာလေ့လာမှတ်သားကြရအောင်ပန်းပွင့်လေးပွင့်လေးမှာပန်းပွင့်နေမှာအယောင်ရဲ့အရွယ်အစားရဲ့ပုံသဏ္ဍာန်တွေရဲ့တူကြလားအယောင်လေးတွေတူကြလားစဉ်းစားကြည့်ရအောင်အယောင်တွေမတူကြဘူးเนาะအရွယ်အစားလေးတွေကရောစပယ်တို့နှင်းစီတို့မြင်မှုတဲ့ပန်းတွေမှာကိုအရွယ်အစားလေးလည်းမတူကြဘူးပုံသဏ္ဍာန်ကလည်းမတူကြဘူးအဲ့တော့အယောင်တွေအရွယ်အစားတွေပုံသဏ္ဍာန်တွေကမတူကြဘူးเนาะပန်းပွင့်တစ်ပွင့်ရဲ့အရွယ်အစားတွေပုံသဏ္ဍာန်တွေအယောင်တွေစီစဉ်ပုံတွေကမတူပေမဲ့လို့သူ့မှာရေဘူးရဖွဲ့စည်းပုံကတော့တူကြတယ်ဖွဲ့စည်းထားတဲ့ဖွဲ့စည်းပုံကတော့တူကြတယ်เนาะပန်းပွင့်တစ်ပွင့်ကိုလေ့လာလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပန်းပွင့်တိုင်းကရိုးတံလေးပေါ်မှာတည်ရှိတယ်ရိုးတံလေးစညက်ကလေးနဲ့ညှက်ပြီးတော့ပန်တဲ့ရိုးတံလေးပေါ်မှာပဲပန်းပွင့်ရဲ့အစိတ်ပိုင်းအားလုံးကတည်ရှိနေတာကိုတွေ့ရတယ်ရိုးတံလေးကိုနှစ်ပိုင်းပိုင်းလိုက်တယ်ပွင့်ညာနဲ့ပွင့်ရင်းကန်ပွင့်ညာဆိုတာကပတ်ဒီဆဲလို့ခေါ်တယ်ပန်းပွင့်ကိုထောင်မှတ်နေအောင်ထောက်ပံ့ပေးတယ်စညက်ကလေးနဲ့ညှက်လိုက်တဲ့အပိုင်းလေးရဲ့နာမည်ကပုံထဲမှာပတ်ဒီဆဲလို့မြှားထိုးထားတဲ့ပွင့်ညာလို့ခေါ်မယ်ပတ်ဒီဆဲရဲ့ထိတ်ကဖောင်းကားသွားတဲ့ပြန်ကားသွားတဲ့အပိုင်းလေးက receptacle ပွင့်ရင်းကန်လို့ခေါ်မယ်ပန်းပွင့်ရဲ့အောက်ခြေမှာရှိတဲ့ဖောင်းကားနေတဲ့အပိုင်းဖြစ်ပြီးတော့ကျန်တဲ့အစိတ်အပိုင်းအလုံးကိုတည်ဆောင်ထားတယ်ဒါလေးကရိုးတံလေးရဲ့အစိတ်အပိုင်းလေးနော်ပန်းပွင့်ရဲ့ရိုးတံလေးကို exist လို့လည်းခေါ်တယ် straw လို့လည်းခေါ်တယ် straw of the flower ပန်းပွင့်ရဲ့ရိုးတံလေးရဲ့အစိတ်အပိုင်းလေးကတော့နှစ်ပိုင်းခွဲတယ်နော်ပွင့်ညာနဲ့ပွင့်ရင်းကန်ဒါလေးကရိုးတံလေးရဲ့အကြောင်းနောက်ပန်းပွင့်တစ်ပွင့်ရဲ့ဖွဲ့စည်းတည်ဆောက်ပုံမှာရိုးတံလေးပေါ်မှာအစိမ်းရောင်ပွင့်ဖက်ကလေးတွေပါမယ်အတွင်းထဲမှာအစိမ်းရောင်ပွင့်ဖက်ကလေးကအဖူးလေးဖူးပြီးပန်းပင်လေးတစ်ပင်မှာအပင်လေးတစ်ပင်မှာအဖူးလေးဖူးပြီးဆိုလို့ရှိရင်ပန်းပွင့်လေးရဲ့အပြင်ကာပါအစိမ်းရောင်လေးရှိတယ်အဖူးလေးမှာအစိမ်းရောင်လေးအဲ့ဒီအစိမ်းလေးကပွင့်သွားပြီဆိုကမှအထဲထဲကကာလာလေးကိုမြင်ရတယ်အဲ့တော့အစိမ်းရောင်လေးကိုပွင့်ဖက်လို့ခေါ်မယ်စီပယ်လို့ခေါ်မယ်ပွင့်ဖက်ကပန်းပွင့်ရဲ့အပြင်ဘက်ဆုံးအရစ်ဖြစ်တယ်များသောအားဖြင့်တော့အစိမ်းရောင်ရှိကြတယ်သေးငယ်တယ်တချို့သောပန်းပွင့်တွေမှာတော့ကြီးမားပြီးတော့အယောင်တောက်ပါတာတွေရှိတတ်တယ်အဖူးဘဝမှာပန်းပွင့်ရဲ့အတွန်းပိုင်းမှာရှိတဲ့အစိတ်ပိုင်းတွေအလုံးကိုကာကွယ်ပေးတယ်အဲ့တော့ကလေးတို့ကပန်းပွင့်ရဲ့အစိတ်အပိုင်းတွေကိုကာကွယ်ပေးတဲ့သူဆိုရင်ပွင့်ဖက်လို့ဖြေပေးရမယ်ပွင့်ဖက်ကိုပြည့်မြင်ရမှာပေါ့နော်ကာကွယ်ပေးတဲ့သူလေးကပွင့်ဖက်ကလေးဘာကြောင့်လဲဆိုတော့ तू ကအပြင်ဘက်ဆုံးမှာရှိပြီးတော့အားလုံးကိုဖုံးထားတဲ့အတွက်သူ့ကိုအရင်ထိခိုက်မှာပေါ့နော်အဲ့တော့ तू ကကာကွယ်ပေးတဲ့အပိုင်းလေးဖြစ်တယ်ဒါလေးကပွင့်ဖက်ရဲ့အကြောင်းပွင့်ချက်ကလေးအကြောင်းကြည့်ရအောင်ပွင့်ချက်ဆိုတာပန်းပွင့်တစ်ပွင့်ရဲ့အယောင်လေးတွေကာလာလေးတွေနဲ့အပိုင်းအားလုံးကိုပွင့်ချက်လို့ခေါ်တယ်ဒီပန်းပွင့်လေးမှာဆိုလဲခရမ်းရောင်အပိုင်းလေးတွေကအချက်ကလေးတွေကိုပွင့်ချက်လို့ခေါ်မယ်နှင်းစီအနီလေးဆိုလို့ရှိရင်လည်းအနီရောင်အချက်ကလေးတွေကိုပွင့်ချက်လို့ခေါ်မယ်စပယ်ပန်းလေးဆိုလဲအဖြူရောင်အချက်ကလေးတွေကိုပွင့်ချက်လို့ခေါ်မယ်ပွင့်ချက်ကလေးကတော့ပန်းပွင့်ရဲ့ဒုတိယအရစ်ဖြစ်တယ်
သူကတော့အထင်ရှားဆုံးအပိုင်းပါပဲမြင်လိုက်ရင်အဲ့ဒီအယောင်လေးတွေပဲတန်းပြီးတော့မြင်ရတယ်အထင်ရှားဆုံးအစိပ်ပိုင်းဖြစ်တဲ့အယောင်နဲ့အနက်တွေအမျိုးမျိုးရှိကြတယ်စပယ်ဆိုစပယ်နက်နှင်းစီဆိုနှင်းစီနက်ပေါ့နော်အဲ့လိုမျိုးအနက်တွေအမျိုးမျိုးရှိကြတယ်ဝတ်မုံကူးဖို့အတွက်အနံလေးကမှုှကြိုင်နေတဲ့အတွက် insect တွေကိုဆွဲဆောင်မှုရှိတယ်အယောင်နဲ့အနက်တွေရှိတဲ့အတွက် insect လေးတွေကိုဆွဲဆောင်မှုရှိတယ်အဲ့ဒါလေးကပွင့်ချက်ကလေးရဲ့အကြောင်းပွင့်ချက်ကလေးပြီးသွားရင်အတွင်းထဲမှာဖိုမျိုးပွားအင်္ဂါလေးရှိတယ်ပန်းပွင့်ရဲ့ဖိုမျိုးပွားအင်္ဂါကဘယ်နေရာမှာရှိတာလဲဆိုတော့ဝတ်မုံအိတ်ထဲကဝတ်မုံတွေထဲမှာရှိမယ်ဝတ်မုံအိတ်ရဲ့အတွင်းထဲမှာပါတယ်ဝတ်မုံတွေထဲမှာဖိုမျိုးပွားအင်္ဂါတွေပါမယ်စတေမန်လို့ခေါ်တဲ့ဖိုမျိုးပွားအင်္ဂါလေးကပန်းပွင့်ရဲ့တတိယမြောက်အရစ်ဖြစ်တယ်သူ့မှာဝတ်မုံအိတ်ကလေးပါမယ်ဝတ်စံတိုင်လေးပါဝတ်မုံအိတ်ကလေးကိုအန်တာလို့ခေါ်တယ်ဝတ်စံတိုင်လေးကို filament လို့ခေါ်မယ်ဝတ်မုံအိတ်ကလေးကအဲ့မှာအလယ်မှာနှစ်ချမ်းကွဲလေးနဲ့ဝတ်မုံအိတ်ကလေးဒီပုံလေးဆိုဝတ်မုံအိတ်ကလေးကိုဒေါ်ဆယ်ဗျူးနဲ့ဘန်ထရယ်ဗျူးနောက်ကျောကမြင်ရတဲ့ပုံလေးနဲ့ရှေ့တဲ့ကမြင်ရတဲ့ပုံလေးဝတ်စံတိုင်လေးကတော့များသောအားဖြင့်သေးသွယ်ရှည်လျားတယ်တိုင်လေးရဲ့ထိပ်မှာဝတ်မုံအိတ်လေးတွေရှိတယ်အဲ့ဒီအိတ်ထဲမှာဝတ်မုံလေးတွေပါတယ်ပိုလန်းလို့ခေါ်တဲ့ဝတ်မုံလေးတွေပါမယ်အဲ့ဒီဝတ်မုံထဲမှာမှဖိုဂမိတွေပါကြမယ်အဲ့တော့အပင်ရဲ့ဖိုမျိုးပွားအင်္ဂါကဝတ်မုံအိတ်ထဲကဝတ်မုံတွေထဲမှာပါမယ်နောက်မမျိုးပွားအင်္ဂါလေးကြည့်ရအောင်မမျိုးပွားအင်္ဂါကပယ်လေးကပန်းပွင့်ရဲ့အလဲဘဟုမှာရှိတဲ့အတွက်သူ့ကိုအတွင်းဆုံးအရစ်စတုထမြောက်အရစ်ပေါ့နော်အဲအတွင်းဆုံးအရစ်လို့လည်းခေါ်တယ်စတုထမြောက်အရစ်လို့လည်းခေါ်တယ်အလဲဘဟုမှာရှိတယ်သူ့မှာအသီးဖြစ်မဲ့အသီးလောင်းလေးအသီးလောင်းလေးကိုအစစ်အိမ်လို့ခေါ်တဲ့ ovary လို့ခေါ်မယ်အဲ့ဒီအစစ်အိမ်လေးထဲမှာအထဲထဲမှာအစစ်ဖြစ်မဲ့အစေလောင်းလေးအိုဗျူးလေးတွေပါမယ်အဲ့ဒီအိုဗျူးထဲမှာမှမမျိုးပွားအင်္ဂါရှိမယ်အဲ့တော့အပင်ရဲ့မမျိုးပွားအင်္ဂါဘယ်မှာရှိလဲဆိုရင် ovary ထဲက ovule ထဲမှာရှိတယ်အစစ်အိမ်ထဲကအစေလောင်းထဲမှာရှိမယ်နော်အဲ့တော့အစေလုံးလုံးလေးရဲ့ထိပ်မှာတိုင်လေးသေးသေးလေးပါတယ်ဝတ်မုံခံတိုင်လို့ခေါ်မယ်အဲ့တိုင်သေးသေးလေးရဲ့ထိပ်ကလေးကနည်းနည်းလေးပြပြလေးကဝတ်မုံခံလို့ခေါ်မယ် stigma ရဲ့ style ရဲ့ ovule ရဲ့ ovary ရဲ့ဆိုပြီးတော့ level လေးခုပုံလေးထဲမှာတွေ့လိမ့်မယ်အဲ့ဒီဟာလေးအားလုံးကမအင်္ဂါအုံလေးဖြစ်တယ်မမျိုးပွားအင်္ဂါရှိတဲ့အတိုင်လေးဖြစ်တယ်မမျိုးပွားအင်္ဂါကပန်းပွင့်ရဲ့အလဲဘိုးမှာရှိပြီးဝတ်မုံခံရဲ့ဝတ်မုံခံတိုင်ရဲ့အစိအိမ်ရဲ့ဆိုပြီးပါကြတယ်အစိအိမ်ရဲ့အတွင်းထဲမှာအစေလောင်းလေးတွေရှိမယ်အဲ့ဒီအစေအိမ်ရဲ့အသီးဖြစ်လာပြီးတော့ကြတော့အစေလောင်းလေးကကြတော့အစေဖြစ်လာမယ်ဝတ်မုံခံတိုင်ကဝတ်မုံခံတဲ့အစစ်အိမ်ကိုဆက်သွယ်ပေးထားတယ်။မာမျိုးပွားအင်္ဂါရဲ့ဖောင်းပွားနေတဲ့အောက်ခြေပိုင်းကအစစ်အိမ်ကြီးဖြစ်ပြီးတော့အဲ့ဒီထဲမှာအစစ်လောင်းလေးတွေကအထဲထဲမှာမာဂမိတွေရှိကြတယ်။အဲ့တော့အမမျိုးပွားအင်္ဂါရဲ့မမျိုးပွားအင်္ဂါရဲ့အတွင်းထဲကဘယ်နေရာမှာမာဂမိရှိလဲအစစ်အိမ်ရဲ့အတွင်းထဲကအစေလောင်းထဲမှာမာဂမိရှိပါတယ်နော်အဲ့တော့ဒါလေးတွေမှတ်ထားမယ်မျိုးပွားခြင်းမှာအပင်တွေရဲ့မျိုးပွားခြင်းမှာဖိုမျိုးပွားအင်္ဂါနဲ့မမျိုးပွားအင်္ဂါကမရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းဖြစ်တယ်အဲ့တော့မျိုးပွားဖို့မရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းဆိုရင်ဖိုမျိုးပွားအင်္ဂါနဲ့မမျိုးပွားအင်္ဂါအဲ့တော့ပန်းပွင့်လေးမှာပုံဆွဲနည်းလေးအစစ်စစ်ကိုကြည့်ပြီးတော့ပန်းပွင့်ပုံလေးကိုဆွဲကြမယ်နော်ပန်းပွင့်ပုံလေးပုံဆွဲနည်း1ပတ်ဒီဆယ်လေးဆွဲမယ်ပွင့်ညာနော်နောက်ဒီမှာပွင့်ရင်းကန်လေးနဲ့အစိမ်းရောင်အချက်ကလေးပွင့်ဖက်ကလေးဆွဲမယ်ပြီးတော့မှအလဲတဲ့စင်တာကအစေးအိမ်လေးနဲ့အမားတိုင်းလေးပေါ့နော်မအင်္ဂါအောင်လေးကိုအရင်ဆွဲမယ်ပြီးပြီဆိုမှဘေးမှာဝတ်မုံအိတ်ကလေးတွေဝတ်မုံတိုင်လေးတွေပါတယ်အဖိုတိုင်လေးတွေဆွဲမယ်အထဲထဲမှာအစီလောင်းလေးထည့်လိုက်မယ်ပြီးတော့မှပွင့်ချက်ကြီးတွေဆွဲမယ်အစင်၅ထိရောက်သွားရင်ပုံလေးပြီးသွားမယ်ပြီးသွားရင်ပုံကို level တွေမျှထိုးပြီးတော့တက်မယ်တစ်ခုချင်းစီနေရာလေးတွေကိုမမအောင် level မျှထိုးပြီးတက်မယ်ပြီးရင်ပုံတစ်ပုံလုံးပြီးသွားရင်ပုံရဲ့ခေါင်းစဉ်လေးပုံရဲ့အောက်မှာတက်ပေးရမယ်ပန်းပွင့်တပွင့်ဤဖွဲ့စည်းတိဆောက်ပုံဆိုပြီးတော့ဒီပုံလေးကိုစာအုပ်ထဲမှာချဆွဲထားမယ်နော်ကလေးတို့ဒီမေးခွန်းလေးတွေဖြည့်ကြည့်အောင်ဆို
နံပါတ်1မေးခွန်းလေးကပန်းပွင့်ဤမြည်သည့်အစိတ်အပိုင်းကအင်းဆက်များအားဆွဲဆောင်မှုကိုပြုလုပ်ပေးသည်နည်းရှေ့မှာအပိုင်း၄ပိုင်းလေးလာခဲ့တယ်ပွင့်ချက်တွေပွင့်ဖက်တွေဖိုအင်္ဂါတွေဖိုမျိုးပွားအင်္ဂါတွေမာမျိုးပွားအင်္ဂါတွေကလေးတို့လေ့လာတဲ့ထဲမှာအင်းဆက်တွေကိုဆွဲဆောင်မှုရှိတဲ့အပိုင်းလေးကဘယ်အပိုင်းလေးဖြစ်မလဲပွင့်ချက်ကြီးပေါ့မှန်တာပေါ့နော်ပန်းပွင့်ရဲ့ကိုပန်းပွင့်နံပါတ်2မေးခွန်းလေးကြည့်အောင်ပန်းပွင့်တွင်အကာအကွယ်ပေးခြင်းကိုလှုပ်ဆောင်ပေးသည့်အစိတ်အပိုင်းကိုဖော်ပြပါအကာအကွယ်ပေးခြင်းကိုလှုပ်ဆောင်ပေးသောအစိတ်အပိုင်းပန်းပွင့်၏အစိတ်အပိုင်းအဲ့တော့ပန်းပွင့်ရဲ့အပြင်ဘက်ဆုံးအရစ်အဖူးလေးဖူးတဲ့အပြင်ဘက်ဆုံးအစိမ်းရောင်လေးပေါ့ဒါဆိုရင်ပွင့်ဖက်နောက်ပန်းပွင့်မှာမျိုးပွားခြင်းအတွက်အရေးပါတဲ့အစိတ်အပိုင်းတွေဘာတွေရှိကြလဲဆိုတော့ဖိုမျိုးပွားအင်္ဂါနဲ့မာမျိုးပွားအင်္ဂါနောက်ပွင့်ရင်းကန်နဲ့ပွင့်ညာကိုကလေးတို့ဘလို့နားလဲလဲလို့မေးရင်ဘာတွေဖြေမလဲစာအုပ်ကလေးထဲမှာပထမဦးဆုံးလေ့လာခဲ့တယ်ပွင့်ညာဆိုရင်ပန်းပွင့်ကိုထောင်မှတ်နေအောင်ထောက်ပံ့ပေးတယ်ပွင့်ရင်းကန်လေးကတော့ပန်းပွင့်ရဲ့အောက်ခြေမှာရှိတဲ့ဖောင်းကားနေတဲ့အစိပ်အပိုင်းလေးဖြစ်ပြီးတော့ကြံတဲ့အပိုင်းအားလုံးကိုတည်ဆောင်ထားတယ်ဆိုတာလေးဖြည့်ပေးရမယ်ဒီမေးခွန်းလေးတွေကိုစာအုပ်ထဲမှာချဖြည့်ထားမယ်နော်နောက်လုပ်ငန်းတစ်ကလေးကြည့်အောင်လုပ်ငန်းတစ်ကလေးကပန်းပွင့်တပွင့်ရဲ့အစိပ်အပိုင်းတွေကိုသေချာစွာခွာထုတ်ပြီးတော့ပန်းလေးတစ်ပွင့်နှင်းစီလေးဖြစ်ဖြစ်စပယ်လေးဖြစ်ဖြစ်လွယ်ကူတဲ့ပန်းလေးတစ်ပွင့်ကိုရှာမယ်ကလေးတို့ကအဲ့ဒီပန်းပွင့်လေးရဲ့အစိပ်အပိုင်းလေးတွေကိုတစ်ခုချင်းစီဖြည်းဖြည်းချင်းလက်ကလေးနဲ့ခွာမယ်အဲ့လိုခွာနေတဲ့အချိန်မှာသတိထားရမှာကအဲ့ဒီလက်ကြီးနဲ့မျက်လုံးတွေတို့နှာခေါင်းတွေတို့ပါးတွေတို့မျက်နှာတွေကိုတော့မကင်မိစေနဲ့နော်အလက်ကြီးဖြစ်တတ်တယ်အဲ့တော့အဲ့ဒီအချိန်မှာဘဲမှမကင်မိဘဲနဲ့ပန်းပွင့်လေးကိုတိတိချာချာအတွင်းထဲကဟာလေးတွေကိုခွာတော့ဇာကနာလေးနဲ့ခွာရင်ပိုးခွာလို့ကောင်းမယ်နော်အဲ့ဒီစိတ်ပိုင်းလေးတွေကိုခွာပြီးတော့အဲ့ဒီစိတ်ပိုင်းလေးတွေကိုမှတ်စုစာအုပ်ထဲမှာပုံဆွဲပြီးတော့ညွှန်းတက်ပေးမယ်ဒီလိုလေးလုပ်ပေးမယ်ပွင့်ဖက်ကလေးအစိမ်းရောင်လေးတွေကြီးကိုပွင့်ဖက်များဆိုပြီးတော့မှတ်စုစာအုပ်ထဲမှာပုံဆွဲပြီးတော့ level တက်ပေးမယ်ပွင့်ချက်များဆိုပွင့်ချက်များဖိုအင်္ဂါများမှာဝတ်မုံအိတ်ဒါလေးကဝတ်မုံအိတ်ဒါလေးကဝတ်စန်တိုင်းနောက်မအင်္ဂါအောင်လေးအလဲတဲ့မှာလဲဝတ်မုံခမ်းလေးပါမယ်ဝတ်မုံတိုင်လေးပါမယ်ဒါလေးကစေအိမ်ဒါလေးကစေလောင်းဆိုပြီးပန်းပွင့်တပွင့်ရဲ့အင်္ဂါအစိတ်အပိုင်းလေးတွေကိုတပိုင်းချင်းစီခွာထုတ်ပြီးတော့ပုံလေးဆွဲမယ်ခုနကတော့ပုံဆွဲနည်းအစစ်စင်ကလေးတွေကတပိုင်းချင်းလဲဆွဲလို့ရတယ်နော်နောက်အထဲထဲမှာပန်းပွင့်လေးကိုလွယ်ကူတဲ့ပေါ့နော်ဈေးမှာဝယ်လို့ရတဲ့ဂန်းကော်ပန်းလေးဂန်းကော်ပန်းလေးကိုခွာကြည့်လိုက်မယ်ဆိုလို့ရှိရင်သူ့မှာပွင့်ချက်ကလေးတွေအဖြူရောင်လေးတွေပွင့်ဖက်ကလေးတွေအစိမ်းရောင်လေးတွေနောက်ဝဝါလေးတွေနဲ့ဝစ်ဆန်တိုင်လေးတွေပါတဲ့ဝတ်မုံအိတ်ကလေးတွေနောက်အလေးတဲ့မှာဒီမှာအသီးဖြစ်မဲ့လုံလုံလေးတစ်ခုရယ်တွေ့တယ်အဲ့တော့ဂန်းကော်ပန်းလေးကိုအသေးစိတ်တစ်ချက်ခွာကြည့်လိုက်တဲ့အခါမှာပွင့်ချက်က၄ခုတွေ့တယ်ပွင့်ဖက်က၄ခုတွေ့တယ်ဖိုမျိုးပွားအင်္ဂါတွေကတော့အများကြီးပဲမရေနိုင်လောက်အောင်တွေ့တယ်သူ့ကိုခွာလိုက်ပြီးဆိုရင်အတွင်းထဲမှာမာမျိုးပွားအင်္ဂါရဲ့အစိပ်ပိုင်းလေးတစ်ခုကိုလုံလုံလေးဖူလုံးလေးနဲ့အစိတ်အိမ်လေးပေါ့နော်အစိတ်အိမ်လေးကိုတွေ့တယ်အဲ့တော့အစိမ်းရောင်လေးတွေကတော့ပွင့်ဖက်ကလေးတွေဖြစ်တယ်အဖြူရောင်လေးတွေကတော့ပွင့်ချက်ကလေးတွေဖြစ်တယ်အဲ့လိုပဲကလေးတို့မှာနှင်းစီပန်းလေးကလွယ်ကူတယ်ဆိုရင်နှင်းစီပန်းလေးကိုခွာကြည့်မယ်အခုဒီတစ်ချက်ခွာကြည့်တဲ့နှင်းစီပန်းလေးတွေကတော့ပွင့်ချက်တွေအများကြီးပါတယ်နှင်းစီပန်းလေးဖြစ်တယ်ပေါ့နော်တချို့တော့ပွင့်ချက်ကနည်းမှာပေါ့လေဒီပန်းလေးမှာတော့ပွင့်ချက်ကိုခွာလိုက်တဲ့အခါမှာ36ခုတွေ့တယ်ပွင့်ချက်ကလေးခွာပြီးလိုက်တဲ့အခါမှာအတွင်းထဲမှာဝတ်မုံအိတ်ကလေးတွေပါတယ်ဖိုမျိုးပွားအင်္ဂါလေးကိုဇာကနာလေးတွေနဲ့ပတ်ချလဲဆွဲနှုတ်လိုက်တယ်လက်ကလေးနဲ့နှုတ်တဲ့အချိန်မှာပဲ့ကျသွားတတ်တယ်အဲ့တော့ဖြည်းဖြည်းလေးဇာကနာလေးတွေနဲ့ဆွဲပြီးဖယ်လိုက်တဲ့အခါမှာဖိုမျိုးပွားအင်္ဂါတွေကအများကြီးတွေ့တယ်အဲ့ဒါလေးခွာပြီးလိုက်တဲ့အခါမှာအတွင်းဆုံးမှာလဲမမျိုးပွားအင်္ဂါအစိပ်ပိုင်းတွေလည်းအများကြီးတွေ့ရတယ်ဒါလေးကနှင်းစီပန်းလေးကိုတစ်ခုချင်းခွာချထားတဲ့ပုံလေးဖြစ်တယ်နောက်ဒီဟာလေးကမိုးမခပန်းခုနကတော့တွေ့ခဲ့တယ်ပြီးခဲ့တဲ့သင်ခန်းစာအပိုင်း1တုန်းကတွေ့ခဲ့တယ်မိုးမခပင်လေးကအပေါ်ထောင်မနေပဲနဲ့အရွက်တွေနဲ့အကိုင်းခက်လေးတွေကအောက်ကိုငိုက်ဆိုင်ကြနေတဲ့အပင်လေးကိုမှလိမ်မစုံပင်မျိုးစားထဲမှာပါမယ်အဖိုးပွင့်တိကျအမပွင့်တိကျပွင့်တဲ့အပင်လေးတွေမှာပါမယ်ဒီအပင်လေးကတော့မိုးမခပင်လို့လူတွေခေါ်ကြတဲ့အပင်ဘူးလေးအပန်းအိုကင်းလေးနဲ့ပိုက်စိုက်တဲ့အပင်လေးပေါ့နော်သူကမိုးမခပင်လို့နောက်ပိုင်းကျမှခေါ်ကြတာအရင်တုန်းကတော့တပတ်လုံးမှာတစ်ချိန်လောက်ပဲအပင်ကရေလောင်းရတယ်ရေတိုးလောင်နိုင်တဲ့အရွက်တွေပါတဲ့အတွက်သူ့ကိုမိုးမခမိုးမခေါ်ပန်းပေါ့နော်အဲ့ဒီကနေမှတဖြည်းဖြည်းနဲ့မိုးမခပန်းဖြစ်သွားတယ်ဒါလေးကိုခွာကြည့်လိုက်တဲ့အခါမှာပွင့်ချက်ကလေးတွေပွင့်ဖက်ကလေးတွေ
ကြည့်လိုက်မယ်မိုးမခပန်းလေးမှာပွင့်ဖက်ကလေးတွေက2ခုပဲတွေ့တယ်ပွင့်ချက်ကလေးတွေက6ခုတွေ့တယ်အဖိုမျိုးပွားအင်္ဂါလေးကတော့5ခုတွေ့တယ်မမျိုးပွားအင်္ဂါအစိပ်ပိုင်းလေးက1ခုပဲတွေ့တယ်အဲ့တော့ဒါလေးကဒီပန်းလေးကတော့သူကအချစ်ရဲ့သင်္ကေတပေါ့နော်ဆုံးရှိချစ်ချင်းဆိုပြီးတော့အချစ်ရဲ့သင်္ကေတလေးကိုပြတဲ့ပန်းလေးဆိုပြီးတော့ပန်းစည်းလေးတွေရောင်းကြတယ်နော်ဒီပန်းလေးကမိုးမခပန်းလေးကိုခွာထားတာအဲ့တော့သင်ခန်းစာလေးကိုဆုံးထိအားစိတ်ပါစိတ်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်နော်